ခွန်လန်း TV ကိုကြည့်ရှုအပိနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခါမှာတော့စောင့်မရှင်ကြော့ကိခိုင်းရေးသားထားတဲ့လုပ်ငန်းခွင်မှာ introvert နဲ့ extrovert ကိုဘယ်လိုခွဲခြားနိုင်မလဲဆိုတဲ့ကောင်းစင်နဲ့စောင့်မလေးတစ်ပုဒ်ကိုပြပြပေးကြပါမယ်။လုပ်ငန်းခွင်တိုင်းမှာအေးအေးဆေးဆေးနေတတ်တဲ့ introvert တွေနဲ့လူအများနဲ့ပေါင်းသင်းဆက်ဆံရတာကြိုက်တဲ့ပျော်ပျော်နေတတ်သူ extrovert တွေဆိုပြီးတော့နှစ်မျိုးနှစ်စားရှိပါတယ်။ဒီမျိုးစားနှစ်မျိုးကိုခွဲခြားပြီးတော့သူတို့ရဲ့စရိုက်လက္ခဏာနဲ့ kait ညီတဲ့နေရာတာဝန်တွေကိုခွဲဝေပေးတတ်ဖို့ကခေါင်းဆောင်တွေရဲ့တာဝန်တစ်ခုပါပဲ။အလုံးမှာ introvert နဲ့ extrovert ကွဲပြားခြားနားမှုတွေကိုဘယ်လိုသိနိုင်မလဲ။ဒါကတော့လွယ်ပါတယ်။အခုပြောပြပေးမယ့်အချက်ကလေးတွေနဲ့ခွဲခြားပြီးတော့သိနိုင်ပါတယ်။ဒီအကြောင်းအရာလေးကိုစပြီးမပြောခင်မှာကျမတို့ရဲ့ခွင်လန်း TV ကို subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့နော်။နောက်ထပ် video သစ်တွေတင်နိုင်ချက်ချင်းသိရအောင်လဲ။ဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။လုပ်ငန်းခွင်မှာ introvert နဲ့ extrovert ကိုခွဲခြားနိုင်မယ့်အချက်တွေတဲကမှနံပါတ်1ကတော့အားလက်ချိန်ဘယ်လိုကုံဆုံးသလဲ။အားလက်ချိန်မှာဘလို့ကုံဆုံးတလဲဆိုတာကိုကြည့်ုံနဲ့ introvert နဲ့ extrovert ကိုကောင်းကောင်းခွဲခြားနိုင်ပါတယ်။ introvert တွေကအားလက်ချိန်မှာတယောက်တည်းတတိတသက်နေရတာကိုသဘောကျကြပါတယ်။စာအုပ်ဖတ်တာပဲဖြစ်ဖြစ်၊ဂီတနားထောင်တာပဲဖြစ်ဖြစ်၊စာရေးတာပဲဖြစ်ဖြစ်၊ပုံဆွဲတာပဲဖြစ်ဖြစ်တယောက်တည်းအေးအေးဆေးဆေးကုံဆုံးတတ်ပါတယ်။သူတို့အတွက်အနားယူတဲ့အချိန်ကတယောက်တည်းအေးအေးဆေးဆေးဖြတ်သန်းရတာပါ။ extrovert တွေကတော့သူတို့ရဲ့အားလက်ချိန်ကိုတငယ်ချင်းတွေနဲ့အပြင်ထွက်တာ၊ဝိုင်းဖွဲ့စားတောက်တာ၊ပွဲလန်းတပင်တွေတွားလာတာမျိုးတွေနဲ့ကုံဆုံးတတ်ပါတယ်။သူတို့ကအမြဲတမ်းအနားမှာလူတွေအများကြီးနဲ့ကုံဆုံးတတ်ကြပါတယ်။မိတ်ဆွေတွေ၊တငယ်ချင်းတွေနဲ့သူတို့ရဲ့အားလက်ချိန်တွေကိုကုံဆုံးတတ်ပါတယ်။နံပါတ်1ကတော့ပေါင်းသင်းဆက်ဆံရေးလူမှုဆက်ဆံရေးမှာတော့ introvert တွေကတယောက်ချင်းပြောဆိုရတာကိုသဘောကျပါတယ်။လူအများနဲ့ပြောဆိုဆက်ဆံရတာမျိုးကိုသဘောမကျတတ်ပါဘူး။လူအများနဲ့ပြောဆိုဆက်ဆံရမယ့်နေရာတွေကိုရှောင်ထွက်ပါတယ်။တငယ်ချင်းအနည်းငယ်သာရှိပြီးအဲ့ဒီတငယ်ချင်းတွေကိုလည်းတန်ဖိုးထားပေါင်းသင်းတတ်ပါတယ်။ရှိတဲ့တငယ်ချင်းတွေနဲ့ခိုင်မာတဲ့ဆက်နွယ်မှုတွေရှိကြပါတယ်။နောက်တစ်ချက်ကတော့သူတို့ကနားထောင်နေသူတွေပါပြောတဲ့သူထက်နားထောင်နေသူပိုဖြစ်ချင်းကြပါတယ်။နက်နက်ရှိုင်းရှိုင်းတွေ့ရတာကိုပိုနှစ်သက်တဲ့သူတွေပါသူတို့တွေကတယောက်ထဲနေတတ်ပြီးအတွေ့တွေနဲ့ပိတ်မိနေသူတွေဖြစ်ပါတယ်။စကားမပြောခင်မှာနှစ်ခါပြန်စဉ်းစားတတ်ပြီးတော့ချင်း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 ပြောဆိုနေထိုင်တတ်ပါတယ်။အများစုကတော့နားထောင်သူများဖြစ်ကြပါတယ်။ extrovert တွေကတော့အုပ်စုဖွဲ့တွေးဆုံစကားပြောရတာမျိုးတွေသဘောကျတတ်ပါတယ်။နားထောင်ရတာထက်ပြောရတာကိုပိုကြိုက်တဲ့သူတွေဖြစ်ပါတယ်။သိတဲ့သူများပြီးအပေါင်းအသင်းများပါတယ်။မိတ်ဆွေတငယ်ချင်းများများဆဆရှိပေမဲ့တကယ့်နီးနီးကပ်ကပ်တငယ်ချင်းနဲပါတယ်။နံပါတ်3ကတော့အပြောင်းလဲကိုကင်တွယ်နိုင်မှုအပြောင်းလဲပေါ်လက်ခံနိုင်မှုမှာ introvert တွေအတွက်ခက်ခဲပါတယ်။သူတို့တွေကနေ့စဉ်လုပ်ကံရတဲ့အလုပ်တွေမှာလှုပ်ဆောင်ပုံတွေမှာအသားကျနေတတ်ကြပါတယ်။ပြောင်းလဲဖို့ဆိုရင်အနှဲငယ်ကြောက်တတ်ကြပါတယ်။အပြောင်းလဲကိုလည်းမုန်းကြပါတယ်။ extrovert တွေကတော့အပြောင်းလဲကင်တွယ်ပုံမှာထူးကြပါတယ်။သူတို့တွေကလွယ်လွယ်ပြောင်းလဲလွယ်ကြပါတယ်။အပြောင်းလဲကိုမြင်မြန်ဆန်ဆန်နဲ့လက်ခံနိုင်ကြပါတယ်။ဒါက extrovert တွေရဲ့ထူးခြားမှုပါ။နံပါတ်၄ကတော့အာယုံဆိုင်မှု introvert တွေကအလုပ်လုပ်တဲ့အခါမှာအေဂျင့်တိတ်ဆိတ်တဲ့နေရာကိုသဘောကျပါတယ်တယောက်တည်းအေးအေးဆေးဆေးနဲ့အေဂျင့်တိတ်ဆိတ်တဲ့နေရာမှာအလုပ်လုပ်လို့ကြပါတယ် introvert တွေကအိမ်ကနေအလုပ်လုပ်ဖို့အတွက် extrovert တွေထက်ပိုပြီးသင့်တော်ပါတယ်သူတို့အတွက်ကတိတ်ဆိတ်ငြိမ်သက်တဲ့နေရာဖြစ်လေအလုပ်လုပ်ကိုင်နိုင်စွမ်းပိုတိုးလေပါပဲသူတို့ရဲ့ထူးခြားချက်ကတော့တစ်ခုခုကိုနက်နက်ရှိုင်းရှိုင်းအာယုံစုဆိုင်တာပါextrovert တွေအတွက်တော့ကြာရှည်စွာအာယုံဆိုင်နိုင်မှုအားနေပါတယ်အာယုံပြန့်လွင်တာလွယ်ကူကြပါတယ်နံပါတ်5ကတော့ပွင့်လင်းမှု introvert တွေထဲမှာပွင့်ပွင့်လင်းလင်းရှိတတ်တဲ့သူရှားပါတယ်အနည်းငယ်လောက်သာပွင့်ပွင့်လင်းလင်းရှိကြပါတယ်သူတို့တွေကမြို့သိပ်ခံစားတတ်ကြတာများပါတယ်သူတို့ပွင့်ပွင့်လင်းလင်းပြောတဲ့သူတွေကတော့သူတို့ရဲ့အရင်းနှီးဆုံးတငယ်ချင်း2ယောက်3ယောက်လောက်ကိုပါသူတို့ကသူတို့ရဲ့ခံစားချက်တွေကိုယုံကြည်စိတ်ချရသူမဟုတ်တဲ့တခြားသူတွေကိုဘရောမှဖွင့်ဟပြောလို့မရှိကြပါဘူး extrovert တွေကတော့သူတို့နဲ့ပြောင်းပြန်မှာပွန့်ပွန့်လေးလေးနဲ့အမြဲတမ်းပေါ့ပေါ့ပါပါတက်တောင့်တက်တာရှိတတ်ကြပါတယ်သူတို့ကိုကင်တွယ်ရတာမခက်ပါဘူးသူတို့တွေကသူတို့ဘဝအကြောင်းကိုလွယ်လွယ်ကူကူပဲတခြားသူကိုထုတ်ဖော်ပြောဆိုတတ်ပါတယ်ဒီအချက်ကပဲ introvert နဲ့ extrovert တွေရဲ့ကွာခြားချက်ပါအခုပြပြပေးသွားတဲ့အကြောင်းအရာလေးကတော့လုပ်ငန်းခွင်မှာ introvert နဲ့ extrovert ကိုဘယ်လိုခွဲခြားနိုင်မလဲဆိုတဲ့ခေါင်းစဉ်နဲ့စောင်းပါလေးကိုပြပြပေးသွားတာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရေ introvert နဲ့ extrovert တွေမှာအားသာချက်တွေအားနည်းချက်တွေကိုယ်စီရှိကြပေမဲ့ကိုယ်ရည်ကိုယ်သွေးကိုယ်စီလည်းရှိကြပါတယ်။လုပ်ငန်းခွင်ထဲမှာကိုက introvert တစ်ယောက်လား extrovert တစ်ယောက်လားဆိုတာကိုကိုယ့်ကိုယ်ကိုသုံးသပ်ဝေဖန်ကြည့်သင့်ပါတယ်။
ကိုအပေါင်းတင်လှုပ်ဖော်ကင်ဘက်တွေကိုလည်းဒီလိုပဲသုံးသပ်ဝေဖန်ကြည့်တင်ပါတယ်ပြီးတော့သူတို့နဲ့လိုက်ရောညီထွေးစွာပေါင်းတင်ဆက်ဆံတတ်ဖို့လည်းလိုပါတယ် extrovert ဆိုရင်လည်းသူတို့ရဲ့အမူအကျင့်နဲ့သဘောကျတတ်တဲ့အရာတွေနားလည်သင်တယ်လို့ introvert ဆိုရင်လည်းအေးအေးဆေးဆေးနေတတ်တဲ့သဘာဝကိုနားလည်လက်ခံပေးနိုင်ရပါမယ်လုပ်ငန်းခွင်ထဲမှာ extrovert တွေကထင်ပေါ်ကြောကြားမှုနဲ့စကားပြောရတာတက်ကြွပျော်ရွှင်သူတွေဖြစ်ပြီး introvert တွေကတော့သူတို့နဲ့ဆန့်ကျင်ဘက်သဘောတဘာဝရှိရဲဆိုတာကိုသိထားသင့်ပါတယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်